Okay. A. D. Ada kau pian pun lain. Kau pian pun lah. Sama KPI je. Open. A. Kalau ya. Okay. So asal dek, no? Pemain sama so HTML စာရတယ်နော် HTML နဲ့စထားတယ်ဆိုရင်သူထဲမှာပါမယ်အကြောင်းအရာတွေဘာမှမရေးဘူးဆိုရင် select HTML နဲ့ပြန်ပိတ်ပေးလိုက်နော်ကြားရလားကြားနော်ဒါလေးကအဖွင့်တက်ဒီအပေါ်ဟာအဖွင့်တက်ဒါအောက်ကဟာအပိတ်တက်နော် open တက်နဲ့ close တက်လို့ခေါ်တာပေါ့သမီးရယ်ပြီးဆိုဒီရဲ့အောက်မှာဒါလိုက်ညီညီလေးရေးလေရတယ်ဒါပေမဲ့ subload ကကြာရှင်းသွားအောင်လို့ keyboard ကနေတက်ချက်ခုံလိုက်တာသမီးတက်လေးတစ်ချက်ခုံလိုက်ပြီးအဖွင့်လေးအပိတ်လေးဒါ HTML ဆိုတဲ့အဖွင့်ထဲမှာဒါ HTML အပိတ်ရှိတာအဲ့ထက်မှာဘာရှိမလဲဆို head ဆိုတဲ့အပိုင်းတစ်ပိုင်းရှိမယ်နော် head ဆိုတဲ့အပိုင်းတစ်ပိုင်းရှိမယ်ပြီးဆိုသူထဲမှာပါရေးခြင်းတဲ့အကြောင်းအရာသမီးဘာသာရေးနော်ရေးပြီးတော့မှဆက်လို့ဒါလေးကိုပြန်ပိတ်တာဒါ head အပိုင်းပေါ့သမီးကိုရှင်းကြည့်လို့ဒီမှာ HCAD head အပိုင်းဒါအပေါ်က title တွေပါတယ် title တို့ပုံတို့ထည့်မယ်အပိုင်းနားလဲနော်ပြီးဆိုမှဒီရဲ့အောက်မှာ body လာမယ်body လာမယ်ပြီးဆိုဒီထဲမှာရေးခြင်းတဲ့အကြောင်းအရာကြီးဒီမှာ body ပြန်ပိတ်မယ်သူအပိုင်း၃ပိုင်းပဲရှိမယ်တို့အပိုင်း၃ပိုင်းပဲရှိမယ်အဲ့ frame လေးကိုကျွန်တော်ဝင်အောင်ဝင်ရေးနေကြရတာလေနားလေလားအပေါ် HTML တမီးရဲ့အစကို file name အနေနဲ့သူ့ဘာသူတင်လိုက်တဲ့ဟာနော်ကျွန်တော်ကြည့်ရမှာဒီတစ်ကနေစကြည့်ရမှာ HTML အဖွင့်တဲ့ထဲမှာအပိုင်း၂ပိုင်းရှိရ head ဆိုတဲ့အပိုင်းရ body ဆိုတဲ့အပိုင်းရအဆင်ပြေလားရနော်အဲ့တော့ head ဆိုတဲ့အပိုင်းကျတော့ခေါင်းစဉ်မှာပေါ်မဲ့အကြောင်းအရာဖြစ်တာကြောင့်မလို့ဘာရှိမလဲဆိုပုံရှိမယ် logo ပုံရှိမယ်နောက်တစ်ခုကစာသားရှိမယ်အားလည်းမယ်နော်အဲ့ head ထဲမှာရေးတယ်ဆိုတဲ့အကြောင်းသိစေကျွန်တော်ဆမနောက်ထပ်တက်တစ်ချက်ခုံလိုက်တာအမိရဲ့ကြည့်ရတာအမြင်ရှင်းအောင်လို့ပေါ့နော်အဲ့မှာဘာရှိမလဲဆို TIDNE တိုက်တယ်နော်တမီးရေးခြင်းတဲ့အကြောင်းရဲ့ဆိုကြတော့ဆို ABC လို့ပဲရေးလိုက်တယ်ဆိုရေး select TIDNE တိုက်တယ်လို့သွားမှာဟုတ်အဲ့နော်အဲ့ title ထဲမှာ title လိုမျိုး level နောက်တစ်ခုရှိတာပုံလာလို့ရမှာဖြစ်တဲ့အတွက် link နော် link HRE ရဲ့ HRE ရဲ့ပြင်များချင်းတမီးထည့်ခြင်းတဲ့ပုံက image ဆိုတဲ့ folder ထဲမှာရှိရဆို ING image select image ဆိုတဲ့ folder ထဲမှာရှိတော့ 1.jpg ပုံ file ကိုလှမ်းခေါ်တာလို့ပြောတာ1ဆိုတာပုံရဲ့နာမည် file ရဲ့နာမည် jpg ဆိုတာအဲ့ file တိုက်ရဲ့အမျိုးအစားနော်ပုံလေးပေါ်ပြတဲ့နေရာမှာကျွန်တော်တို့ဘာရှိမလဲဆို jpg ရှိမယ်နောက်တစ်ခုမြင်မှုတွေရှိအောင်လို့ png ရှိမယ်နော် png ရှိမယ်နောက်တစ်ခုကကြတော့အလှုပ် file လေးတွေဆိုရင် gif တွေရှိမယ်ဒါသူ့ထဲမှာရှိတဲ့ feature လေးတွေပြောပြတာအဲ့နော် 1.jpg တို့ 1.png တို့ 1.gif တို့အဲ့လိုမျိုးခေါ်တာပေါ့သမီးရနောက်က extension ကအမျိုးမျိုးကွဲနိုင်တယ်ပုံရဲ့ extension မှာအဲ့၃မျိုးရှိမယ် jpg ရှိမယ် png ရှိမယ် gif ရှိမယ်အဲ့နော် internet တွေက down တဲ့ပုံမှာမူတည်ရပြီးဆိုအဲ့ jpg ရဲ့အကြောင်းလေးရှင်းပြပေးမယ်နော်ဒီလိုပြောလေးပြောလိုက်တာနော်နားလည်နော်ဒီ jpg ရှိမယ်ပြီးဆိုရင်သမီးရဲ့ပုံဒီတိုင်းကြီးနေမရမှာဆိုတာဖြစ်တဲ့အတွက်သူ့ရဲ့ဝိသေသလက္ခဏာ REN လို့ရေးပေးရသေးတယ်REN shortcut icon ဒါလေးကတော့ရေးနေကြသွားရင်ရသွားမှာပေါ့သမီးကအခုလောလောဆယ်ပေါက်မှတ်တာဆိုနည်းနည်းလေးတော့ရှုံမှာပေါ့ SHORTCUD shortcut icon short နဲ့ကနဲ့ရတွဲရနော် shortcut icon လို့ရေးပြီးဒါလေးပြီးသွားပြီဆိုမှပိတ်လိုက်တော့ဒါပဲရလားမသိအဲ့ဒါ head အပိုင်းမှာပါမယ်အကြောင်းအရာနှစ်ခုသမီးအစားထိုးခြင်းတဲ့အကြောင်းအရာကြိုက်တာရေးပေးလို့ရတယ်နားလည်မယ်နော်နောက်တစ်ခု body ထဲကိုလာပြီ body ထဲမှာကြာကိုရေးခြင်းတဲ့အကြောင်းအရာရေးမှာဒီမှာရေးဖို့စာအတွက်ကျွန်တော်တို့ဒီမှာကြိုက်တဲ့နေရာကာစာချရေးပြီးလို့ရ body ထဲဝင်ပြီးရော web page ထဲမှာပေါ်မယ်အကြောင်းအရာနဲ့သွားတာokay နားလည်မယ်နော်အဲ့တော့မှဝမ်းကဘယ်ဝမ်းဒီဝမ်းအဲ့ဝမ်းကြဒီတိုင်းရေးလိုက်ရရင်တော့ဒီဝမ်းတော့ကြည့်ပြီးသမီးမနေ့ကဆမ်လို့ဖူတာလေးတိဆောက်တဲ့ထဲမှာသမီးပုံလေးနှစ်ပုံထည့်ခဲ့ရလေအဲ့ပုံကိုပထမပုံကိုဆမ်လို့က rename ပေးလိုက်တော့1လို့ပေးလိုက်တာနောက်တစ်ပုံကို rename ပေးလိုက်တော့2လို့ပေးလိုက်တော့အဲ့ဒီပုံကိုလှန့်ခေါ်တာသမီးဒီတစ်ကokay ရရနော်အဲ့တော့နောက်တစ်ခုက body ထဲမှာသမီးပေါ်ခြင်းတဲ့အကြောင်းအရာရေးမှာပေါ့ WENCOME welcome လို့ပေါ်ခြင်းတာဆို welcome လို့ရေးပေါ့သမီးပေါ်ခြင်းတဲ့အကြောင်းအရာရေးဒါပဲဆိုတော့သမီးပြင်လို့ရလားရတယ်ပြင်လေးလို့ရကြိုက်တာပြင်ပြင် knowledge by Ellie ရတယ် welcome to my page ရတယ်သမီးကြိုက်တာရေးလို့ရ18 year old
is trying to spread knowledge of her own. A teenage girl away them. Yeah, the missing the logic. To make the world a better place to live in. Yabi. They may comment it. Below they manage him. I mean, they may comment Ashley, or to us, they like that safe file. Let me comment S. My asshole. Hobby. I'm a exercise EH1 low baby that here. Dimaro exercise do him our the mere went have been Kunani replace Tagoma. HTML payment. Okay. Okay. Say. Okay. As the me Kuna who but here wingy. Just all be no. I tell that. Okay. Our range. Exercise do nature. Already magic. The me like this are lady my bomb. Not a cool. Not a good D Konga. Browser and ran a let me. A browser up and a ran a G like Daddy, me opinion. Dali Pela. And even knowledge to Dinali Maro Bore, Teddy at Amiani. Oh boy, the me had it, the me had a Sally, Edima Bor. No, a company could tie them my yet had a sa Ima labor. No, I don't know. Pomobo in you, Bonga Majimala. The me could now a browser will be another. Kuna who are no bag will be another. Sorry, what test will be another test. That's all the mality bony. T detail be a woman. Alina Channing one. Wimby, No, Wimby or the me. Canalina. Or put already Mopon the Mikuna was CSA near Maviano. She will be no. She will be no. He got Pemole. He will regulate the channel. Open with open with ma. Crone when you are no. No crone when I'm no. That put my browser muse are you. Talekuna ne do it no. Browser yeah, Safari net all ya. Safari the Kuma machine. A hobby. Hi, Jama. Sama Safari she is a man. Now some lady whom young was a man. Now whom young was a man. Safari Napoleon. Bong no Sama. A hobby bong low maybe. So bong the me pop my memory. I have blue here. Some a video. Come up one. A hobby. Inali madamia take our original work on she mamia, no? Imali she we are my me daddy. Tabai. A piano ya, Sama. A pilla. To me, can no? I yeah. Yeah, we. One more bow, some bow mules are the chat yelly. You are good beyond domino. Sabak Kailabino. The Purali who got in Canalina, mini my little. Ima JBG, not Ima regulate the channel or 2 year window JBG. No? Mayo. Tika JBG. JBG na JBG na myoshi at the me. Two JBG when you like a GP that JBG na Koma Yama Bona Mukin and Male JBG, 2 JBG, Kona go live in Lydia. No?
မတွေ့ဘူးဖြစ်နေဒီကောင်ဟုတ်ရဘယ်ရပေါ်လာဟုတ်တယ်အဲ့ဒါနော်ပုံမျိုးစမကြိုက်လို့တမီးတူတော့ JPG တိမ်တမီးဘက်ကတိမ်ထပ်ပြီးတော့ comment pro နဲ့ထပ်တိမ်တယ် control s လေးတစ်ချက်နေ comment s လေးတစ်ချက်နေတိမ်ပြီးသားဆိုသူကသူထပ်တိမ်သွားလိမ့်မယ်လေနှိပ်ပြီးလားနှိပ်ပြီးစမနှိပ်ပြီးရိုက်နော်နှိပ်ပြီးဘောင်းမကြောက်လေသူထဲသူပဲပြန်တိမ်သွားမှာဖြစ်တယ်ဟုတ်ကောင်းနှိပ်နေဦးပဲမှာနိုင်အေးသမီးကန်နိုင်ကန်ပုံပေါ်ကျမဒီမှာပုံလေးအေးတယ်သမီးခုနမချိန်ပြီလို့ပုံပေါ်နှစ်ပုံလုံးပေါ်နှစ်ပုံလုံးနှစ်မျိုးစလုံးပေါ်ရစမဟောခုနကမပေါ်โอเคနော်နှစ်ခုလုံးပေါ်လို့မရဘူးလေစမော update ကဒီတပုံဟိုဟာပုံပဲဖြစ်ရမှာဒီကောင်ကအရင်အဟောင်းဟာအဟောင်းပုံက 1.jpg ဟိုက 2.jpg အနေနဲ့ထည့်ထားပေးရလေအဲ့နာမှာပေါ်မဲ့ logo ပုံပဲတပီပုံမျိုးစားမှန်ခဲ့တယ်ဆိုရမယ်နော်ရပြီလားသမီး try မယ်သမီးပါအေး try ကြည့်အေးအဲ့ဒီပုံစံလေးကိုဆက်လေးရအောင်သမီးဘက်ကရေးကြည့်လေလို့ကိုဘာသာကိုရေးချင်တာရေးကြည့်ဆရာမအမကြီးထောက်ပေးမယ်အစ်ခေါ်လာအစ်ခေါ်လာရေးစတိုက်တော့ဘောနော်တိုက်တယ်မဟုတ်တိုက်တယ်မရသေးဘူးသမီး head ထဲမှာတိုက်တယ်ရှိရ head ဆိုတဲ့ထဲမှာတိုက်တယ်ရှိရတိုက်တယ်ဒီတိုင်းအပြည့်မရှိဘူးအေးဟုတ်တယ်သမီးတီးဖို့သာ3ပိုင်းရှိရကွာ HTML ရယ် head ရယ် body ရယ်3ပိုင်းရှိရဟုတ်ကဲ့ဆမhead ပြီးတော့ enter tab ဘောနော် tab ပြီးတော့title တိုက်တယ်ဟုတ်တယ်title မှာဘာရေးလဲပြ slash နော်ဆရာမ slash ဟုတ်တယ် slash တိုက်တယ်အဲ့ဒါပြီးတော့ link ဟယ်လိုကိုပဲကပြီးပြည့်သွားပါပြီကိုပဲကပြီးပြည့်သွားပါပြီ